မင်္ဂလာပါတာလီဆော့ပါ NNS Sharing Channel မှာပြန်လည်ကြိုဆိုလိုက်ပါရေနင်ကောင်းကျမ်းမာကရင်လားအမျိုးယိုရခိုင်စကားကိုနားထောင်ရင်မြန်မာစကားနဲ့ဆင်းတယ်လို့ထင်ရပေမဲ့တကယ်တမ်းမှာတော့မတူတာတွေအများကြီးရှိပါတယ်ဥပမာဗမာမှာတွားလို့ပြောတဲ့နေရာမှာရခိုင်မှာလားလို့ပြောကြပါတယ်ဗမာမှာရေစာလို့ပြောတဲ့နေရာမှာရခိုင်မှာရီမွတ်လို့ပြောကြပါတယ်ဒီလိုကွဲပြားမှုတွေဟာအလွတ်ဖြစ်လာတာမဟုတ်ပါဘူးအဲ့ဒီနောက်မှာနှစ်ပေါင်းထောင်ချီတဲ့တမိုင်းနိုင်ငံတစ်ခုလုံးရဲ့ယဉ်ကျေးမှုနဲ့နန်းမြို့တော်ဟောင်းမြောက်ဦးရဲ့အမွေအနှစ်တွေပါဝင်နေပါတယ်ဒီလိုရခိုင်ဘာသာစကားနဲ့စာပေတမိုင်းအကြောင်းစိတ်ဝင်စားရင် NNS Sharing Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ဒီနေ့မှာတော့ရခိုင်ဘာသာစကားနဲ့စာပေဟာဘယ်လိုမွေးဖွားလာခဲ့သလဲဘယ်လိုပြောင်းလဲလာခဲ့သလဲဆိုတာကိုတမိုင်းအချက်အလက်အခြေခံပြီးအတူတူလေ့လာကြည့်ကြရအောင်ပါရခိုင်ဘာသာစကားဟာတစ်ဘက်ပမာဘာသာစကားမျိုးစုဝင်ဘာသာစကားတစ်ခုဖြစ်ပါတယ်မြန်မာဘာသာနဲ့အနည်းဆက်ဆုံးဘာသာစကားတစ်ခုလည်းဖြစ်ပါတယ်လူဦးရေနှစ်သန်းခန့်ကမြန်မာနိုင်ငံအနောက်ဘက်ရခိုင်ပြည်နယ်ဘင်္ဂလားဒေ့ရှ်အရှေ့တောင်ဘက်နဲ့အိန္ဒိယအရှေ့မြောက်ပိုင်းတွေမှာနေထိုင်ပြီးပြောဆိုကြပါတယ်တမိုင်းအရကြည့်ရင်ရခိုင်စာပေဟာခရစ်နှစ်အစိုးပိုင်းကာလများမှာစပြီးရှိလာခဲ့တယ်လို့အထောက်အထားတွေကပြသနေပါတယ်ရှေးခေတ်ရခိုင်ဒေသဖြစ်တဲ့ဓညဝတီခေတ်အတွင်းမှာအိန္ဒိယဘက်ကဗုဒ္ဓဘာသာယဉ်ကျေးမှုနဲ့အတူပြောင်းမီအခရာတက်ရောက်မှုတွေဝင်ရောက်လာခဲ့တာကိုကြောက်စာအချို့အရသိရပါတယ်။ဒါဟာအိန္ဒိယဘုရင်အစောကမင်းကြီးကိုယ်တိုင်ရခိုင်ကိုအုပ်ချုပ်ခဲ့တာကြောင့်မဟုတ်ပါဘူး။သူခေတ်အတွင်းထွန်းကားခဲ့တဲ့ဗုဒ္ဓဘာသာနဲ့စာရေးနည်းယဉ်ကျေးမှုတွေကဂုံသွေရေးနဲ့ဘာသာရေးဆက်သွယ်မှုများကနေရောက်ရှိလာခဲ့တာဖြစ်ပါတယ်။တောင်ပေါက်ကြီးကြောက်စာနဲ့ဘိုက်ပူဘုရားကျောက်စာတို့ဟာအဲ့ဒီခေတ်ရတက်သေးတွေဖြစ်ပါတယ်။အေဒီ4ရာစုကနေ30ရာစုအထိထွန်းကားခဲ့တဲ့ဝေတာလီခေတ်မှာတော့ရခိုင်စာပေဟာပုံမထွန်းကားလာပြီးဂုတ်တအခရာတွေကိုအသုံးပြုပြီးစက္ကတနဲ့ပါဠိဘာသာတွေနဲ့ရေးထိုးခဲ့ကြပါတယ်။အထင်ရှားဆုံးကတော့အေဒီ929မှာရေးထိုးခဲ့တဲ့အာနန္ဒစန္ဒြမိန်ကျောက်စာဖြစ်ပါတယ်။ဒီကျောက်စာဟာအိန္ဒိယနဲ့အရှေ့တောင်အာရှဒေသတွေမှာမင်းစင်မင်းဆက်ကိုအစောဆုံးမတန်းထားတဲ့ကျောက်စာတစ်ခုအဖြစ်လူသိများပါတယ်။ကုံတွယ်ကြီးအလွန်ထွန်းကားခဲ့ပြီးတရုတ်အိန္ဒိယပါရှင်ဘင်္ဂလားဒေ့ရှ်တို့နဲ့ကူးတန်းရောင်းဝယ်မှုပြုလုပ်ခဲ့ကြပါတယ်။ဒီကာလမှာတကားကြီးစင်များကိုထုတ်လုပ်ခဲ့ကြောင်းလည်းတွေ့ရပါတယ်။အစောပိုင်းကာလတွေမှာရခိုင်စာဟာအိန္ဒိယမြောက်ပိုင်းကဆင်းသက်လာတဲ့မြင်းဖြောင်အခရာပုံစံတွေကိုအသုံးပြုခဲ့ပါတယ်။သို့တော့ပေရွက်ပေါ်မှာစာရေးထားတဲ့အခါမြင်းဖြောင်တွေကပေရွက်ကိုစွတ်ပြဲစေနိုင်တာကြောင့်အခရာတွေကိုလုံးဝိုင်းအောင်ပြောင်းလဲရေးသားလာခဲ့ကြပါတယ်။ဒီလိုပုံစံပြောင်းလဲလာတဲ့အခရာကိုယက္ခဝန္ဒအခရာလို့လည်းခေါ်ဆိုကြပါတယ်။လေးမြို့ခေတ်မှာတော့မြို့တော်တွေကိုလေးမြို့မြို့တစ်ချောင်းတိဆောက်ခဲ့ကြပြီးလေးမြို့ခေတ်လို့လည်းခေါ်ကြပါတယ်။ဒီကာလမှာစပြီးစာလုံးပုံစံမှာပြောင်းလဲမှုတွေဖြစ်လာခဲ့ပြီး
အိမ်သေးကိုအသုံးပြုလာတာကိုတွေ့ရပါတယ်။ရခိုင်သမိုင်းရဲ့ရွှေခေတ်လို့ခေါ်နိုင်တာကမြောက်ဦးခေတ်ပါ။မင်းစောမွန်မင်းကမြောက်ဦးကိုမြို့တော်အဖြစ်တည်ထောင်ပြီးနောက်နိုင်ငံရေးစီးပွားရေးယဉ်ကျေးမှုအလွန်ထွန်းကားလာခဲ့ပါတယ်။ ပေါ်တူဂီ Dutch အာရပ်ပါရှင်စတဲ့နိုင်ငံပေါင်းစုံကကုန်သွယ်တွေရောက်လာခဲ့ကြပြီးကမ္ဘာလုံးဆိုင်ရာကုန်သွယ်ရေးမှုတစ်ခုဖြစ်လာခဲ့ပါတယ်။ဒီခေတ်မှာစသွင်းပုံစာလုံးကနေစောင်းပတ်တော်စာလုံးပုံစံတို့ပြောင်းလဲလာပြီးယနေ့ငမာစာလုံးစာနဲ့အလွန်ဆင်တူလာခဲ့ပါတယ်။မြောက်ဦးဘုရားပထိုးများရဲ့ဘီထုကအလားပါကိုအေမင်းဖော့ချိုင်မာကအေယာဝတီမြစ်ကမ်းရှိဘုရားများထက်ပိုမိုကြွားဟေခံပြီးအလားစေမှုအထူးကောင်းမွန်သည့်ဟုမှတ်ချက်ပြုခဲ့ပါတယ်။ရခိုင်ဘာသာနဲ့မြန်မာဘာသာကိုနားယင်ကြည့်ရင်အဓိကကွာခြားချက်ကရာအတန်ဖြစ်ပါတယ်။ဗမာမှာရာအတန်ဟာအချို့နေရာတွေမှာရာအတန်အဖြစ်ပြောင်းလဲသွားပြီးမြဲရခိုင်မှာတော့မူလရာအတန်ကိုထိမ့်ထားပါတယ်။ဥပမာဗမာအပြာကိုရခိုင်မှာပလာလို့ပြောပါတယ်။ဗမာမြတ်ကိုရခိုင်မှာမရက်လို့ပြောပါတယ်။ဒါဟာပထဝီအနေထားကြောင့်အတန်ပြောင်းလဲမှုမရောက်နိုင်ခဲ့လို့ဖြစ်ပါတယ်။ဒါကြောင့်ရခိုင်စကားဟာတမိုင်းခေတ်အာရာကန်စကားတန်မူရင်းကိုဒီနေ့အထိထိမ့်ထားနိုင်တဲ့ living force တစ်ခုလိုဖြစ်နေပါတယ်။အထန်ထက်တိမ်မကပဲဝေါ်ဟာရာတွေမှာလည်းရှေးဟောင်းအငွေအထက်တွေကျန်နေပါတယ်။ဥပမာပမာလိုပါလဲကိုရခိုင်လိုဇာလဲလိုမေးပါတယ်။ပကုံးချုပ်စာတွေမှာအဘယ်ကိုအစာလို့ရေးထားတာလည်းရှိပါတယ်။အလွန်ကိုအေလောက်လို့သုံးတာဟာလည်းရှေးဟောင်းမြန်မာဝေါ်ဟာရာပဲထူပါတယ်။မြမောက်ခေတ်မှာရခိုင်စကားကိုစတွင်းရန်ပွဲတန်တွဲစသဖြင့်ဒေတာအလိုက်ခွဲခြားနိုင်ပါတယ်။ဝေါ်ဟာရာအသုံးနှုန်းတွေမှာလည်းစိတ်ဝင်စားစရာကွဲပြားမှုတွေရှိပါတယ်။ဥပမာ dusty ကိုဗမာမှာရေစာလို့ပြောပေမဲ့ရခိုင်မှာရေမွတ်လို့ပြောကြပါတယ်။ကိုဗမာလိုတွားလို့ပြောပေမဲ့ရခိုင်မှာလာလို့သုံးကြပါတယ်။ခေတ်ကိုဗမာမှာကန်လို့ပြောပေမဲ့ရခိုင်မှာကြောက်လို့သုံးကြပါတယ်။ပပါယာကိုဗမာမှာတန်ဘောတီလို့ခေါ်ပေမဲ့ရခိုင်မှာပတကာတီလို့ခေါ်ကြပါတယ်။ကွာဗာကိုဗမာမှာမာလကာတီလို့ခေါ်ပေမဲ့ရခိုင်မှာကာယန်တီလို့ခေါ်ကြပါတယ်။ကာယန်တီဆိုတဲ့စကားလုံးဟာစပိန်ဘာသာကွာယာဘာကနေဆင်းသက်လာတာဖြစ်ပြီးရှေးခေတ်ရခိုင်ဒေသရဲ့နိုင်ငံတကာကုန်သွယ်ရေးအဆက်အသွယ်တွေကိုဖော်ပြနေပါတယ်။ဒီလိုနည်းနဲ့ရခိုင်စကားဟာဒေတာခင်ဝေါ်ဟာရာတွေအိန္ဒိယဘက်ကတက်ရောက်လာတဲ့စကားလုံးတွေပင်လယ်ပြင်ကုန်သွယ်ရေးကနေဝင်လာတဲ့စကားလုံးတွေကိုပေါင်းစပ်ထားတဲ့ဘာသာစကားတစ်ခုဖြစ်လာပါတယ်။နေကုန်းချုံရင်ရခိုင်စာနဲ့ရခိုင်စကားဟာကိုယ်ပိုင်တမိုင်းကြောင်းခိုင်မာရှိခဲ့တယ်လို့ခေတ်အဆက်ဆက်ပြောင်းလဲတိုးတက်လာခဲ့တာဖြစ်ပါတယ်။ယနေ့ခေတ်မှာရခိုင်လူမျိုးတွေဟာစာရေးတာမှာမြန်မာစာကိုအဓိကအသုံးပြုပေမဲ့အပြောစကားမှာတော့မိမိတို့ရဲ့မူလလေယူလေသိမ့်တဲ့ဝေါ်ဟာရာတွေကိုဂုဏ်ယူစွာထိမ့်ထားကြဆဲဖြစ်ပါတယ်။ဒီသိမ့်ဆက်ချက်ကနေရခိုင်ဘာသာစကားနဲ့စာပေသမိုင်းကြောင်းကိုနားလည်သဘောပေါက်နိုင်မယ်လို့မျှော်လင့်ပါတယ်။ရခိုင်သမိုင်းထက်ကအသိပညာရတဲ့ဗီဒီယိုတွေကိုမလွတ်အောင်ဖြစ်ချင်ရင် NNS Sharing Channel ကို Subscribe လုပ်ပြီး Notification Bell လေးပါနှိပ်ထားပေးဖို့တောင်းဆိုပါတယ်။ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးတာလီစောနဲ့ဂါဝရာပါနော်။